အားလုံးပဲမင်္ဂလာပါဗောမြင့်မှန်ချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ညခင်းစိတ်နေထက်မှအကျိတ်နဲ့ရှင်မြန်ကစားနေကြတဲ့ကစားသမားတွေဟာအပေါ်ရင်ကြည့်လိုက်မယ်ဆိုရင်တော့ကျောက်ဆောင်တစ်ခုလိုမာကျော်ပြီးတော့ကျောင်းပညာရေးနဲ့အလံဝေးရဲ့သူတွေလို့အချိန်ကောင်းထင်နိုင်ပါတယ်။ဒါပေမဲ့တချို့ကစားသမားတွေကတော့အချိန်မှမထားလောက်အောင်ပဲညင်မြန်မာတဲ့သူဖြစ်ကြပြီးတော့အစင်းမြစ်ပ
ပြောင်းပန်းခဲ့ပြီးတော့ဘောလုံးစင်မြင့်ထက်မှနေရာအခြားနေရဲ့ရိုမီယိုလူကာကူဟာဆိုရင်တော့အာဖရိကန်သွေးနှောဖြစ်တဲ့အတိုင်းပဲကျန်ခံတောက်တင်းတဲ့ခန္ဓာကိုယ်နဲ့အနေငယ်ကျန်တဲ့အသွင်ကိုစောင့်နေရာဖြစ်ပါတယ်။ဒါပေမဲ့လူကာကူဟာမိခင်ဖြစ်သူနဲ့တူနေထိုင်တဲ့အချိန်မှာလူကာကူဟာမိခင်ဘာသာစကားအပောင်းဝင်ပေါ်တူဂီနဲ့ဘရာဇီအစားရှိတဲ့ဘာသာစကားသုံးမျိုးကိုပါပြောဆိုတည်တက်
Lambert. ချက်စီသင်းရဲ့ကနဝင်ကွင်းလယ်ကစားသမားကြီးလမ်ဘတ်ဟာလေပေါ်လွန်ကစားရမှာတောင်မကပဲနဲ့မြန်မာပြည်နဲ့ပတ်သက်ရင်လည်းထူးထူးတူတူဦးပဲဖြစ်ပါတယ်ချက်စီသင်းတဲ့သူချန်ပီယံလိဂ်ဖလားအပါဝင်စူပါလာပေါင်းများစွာကိုသိမ်းပိုင်နိုင်ခဲ့ပြီးရောပရီးမီးယားလိဂ်ကိုပေါင်း 200SEGSE ရရှိခဲ့ပြီးတော့ဒီရလက်ဟာအတော်ဆုံးကျောင်းသားတွေသာရလေးရှိအမှတ်ပဲဖြစ်ပါတယ်ချက်စီသင်းရဲ့ညရင်စစ်တဲ့၄ချိန်ခန်းနေမှာလေအမြင်နဲ့ထိဆုံးကယက်တီခဲ့သူဖြစ်ပြီးတော့တခါကစွန်ရင်သူ့ကိုစစ်မေးအစီအရာဝန်ကပါလမ်ဘတ်ကိုမေကုံးစစ်မေးနိုင်လို့လက်ညှိုက်ခဲ့ရပူပါတယ်နံပါတ်3 နံပါတ်2ဖင်စစ်ကော်မနီမန်စီးတီးသင်းပရီးမီးယားလိဂ်မှာစတင်တောက်ပါခဲ့စဉ်ကာလတွေမှာအသင်းကိုဥဆောင်ကစားခဲ့တဲ့နောက်တန်းတိုက်စင်မှုကြီးကော်မနီဟာဆွန်ရင်လည်းညင်မြန်မာတူတူဖြစ်ပါတယ်နောက်တန်းမှာကစားရတဲ့သူဆိုပေမဲ့နီးပြကွာရီယူလာရဲ့နီးစနစ်တွေကိုအပိုင်နိုင်ဆုံးကစားသမားတူဖြစ်တယ်လို့လည်းသိရပါတယ်တခါတည်းမှာကော်မနီနဲ့အတူကွာရီယူလာဟာအသင်းရဲ့နီးပြူဟာနဲ့နီးစနစ်တွေအကြောင်းကို
ဘာလုံးကစားရမှာဒါမကပဲနဲ့ဘာလုံးတသနာနဲ့ပတ်သက်ရုံကပါဆီယာတဆူလို့ပြောလို့ရတဲ့အထိအရှိန်ဝမ်ကြီးမှသူပဲဖြစ်ပါတယ်ခရက်ဖာဘာလုံးလောကရဲ့အရှိန်အဟောဆွဲကစားပုံလမ်းကြောင်းကနေခွဲထွက်ခဲ့ပြီးတော့မှအတွေ့အခေါ်အတိတ်တွေပါဆီလိုနာအသင်းကိုတာဝန်ယူတိစောက်ပေးနိုင်ခဲ့တဲ့သူလို့ဆိုရမှာဖြစ်ပါတယ်နီးပြားပွားမှာလာလီဂါဖလားလေးချိန်နဲ့ဥရောပဖလားတစ်ချိန်ရယူပေးနိုင်ခ
တယ်။ဒါကြောင့်မလို့ဘောလုံးအကစားနဲ့နီးစနစ်တွေအကြောင်းသုံးသပ်ကြပြီးဆိုရင်တော့ဂျိုဟန်ခရက်ဖ်ရဲ့အတွေ့အခေါ်တွေကိုအတိုင်းအတာတစ်ခုထိမိခိုနေရဆဲဖြစ်တယ်လို့သိရပါတယ်။ခရက်ဖ်ဟာဘောလုံးနီးစနစ်နဲ့ပတ်သက်တဲ့အစာရမ်းများစွာရေးသားခဲ့တဲ့အတွက်ခရက်ဖ်ဟာဘောလုံးနဲ့ပတ်သက်ရင်တော့ဉာဏ်ရင်မြင်မာတဲ့သူတူလို့အများကလက်ခံထားသူတူပဲဖြစ်ပါတယ်။နံပါတ်၁ Socrates 1980ဝန်းကျင်ဘရာဇီလ်အသင်းရဲ့ကွင်းလယ်ကိုအကောင်းဆုံးထိန်းချုပ်ပေးခဲ့တဲ့ကွင်းလယ်ကစားသမားကြီး Socrates ဟာဆိုလို့ရှိရင်တော့ဘောလုံးကစားသမားတွေထဲမှာတော့ဉာဏ်ရင်အတော်လေးမြင့်မားတဲ့သူတူလို့ဆိုရမှာပဲဖြစ်ပါတယ်။နှာခမ်းမွေးကားကားနဲ့ကောက်ကွေးရဲ့သပင်ရှင်နဲ့ Socrates ဟာဆိုရင်တော့လူကျန်းကြီးတယောက်လို့ထင်မှတ်ရပေမဲ့လုံဝကိုထင်မှတ်မထားလောက်အောင်ဖြတ်တွန်းရင်ကောင်းသူတူဖြစ်ပါတယ်။ဘောလုံးကစားနေစဉ်ကာလမှာကလေးက Socrates ဟာဆရာဝန်တယောက်ဖြစ်လာဖို့အတွက်စိတ်ပညာတွေကိုလေ့လာနေခဲ့ပြီးတော့ကစားသမားဘဝအနားယူတဲ့အချိန်မှာတော့ဆရာဝန်တူဖြစ်တဲ့အသက်ဝင်ကြောင်းပြုခဲ့ပါတယ်။ Socrates ဟာမှတ်ညံအရင်ကောင်းတဲ့သူတူဖြစ်ပြီးတော့နိုင်ငံရေးနဲ့ပတ်သက်တဲ့တမိုင်းစာရန်တွေကိုပါဖတ်ရှုလေ့လာခဲ့ပြီးသူ့ဘဝရဲ့နောက်ပိုင်းမှာတော့နိုင်ငံရေးနဲ့စီးပွားရေးသင်ခန်းစာတွေကိုပို့ချခဲ့တယ်လို့စာရန်တွေပါပြုစုပေးထားခဲ့ပါတယ်။အဆိုပါကစားသမားတွေကလူကာကိုကလွှဲရင်တော့ချန်တဲ့ကစားသမားကြီးတွေကတော့ဘောလုံးလောကကနေအောင်မြင်မှုအသီးသီးနဲ့အနားယူသွားကြပြီပဲဖြစ်ပါတယ်။ဒါပေမဲ့လည်းအဆိုပါကစားသမားကြီးတွေချန်ထားတဲ့အမွေနဲ့ပုံရိပ်တွေဟာသက်ဆိုင်ရာကလပ်အသီးသီးမှာတော့ထာဝရတည်ချက်နေမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါအခုလိုမျိုးကျမတို့ရဲ့ဘောပြောမှာ channel ကနေပြီးတော့အင်္ဂါစားသတင်းတွေကိုအမြဲတက်ဆက်ပေးသွားမှာဖြစ်တဲ့အတွက်ပရိသတ်များအားလုံးစောင့်မျှော်ရှုစားအားပေးနိုင်ပါရဲ့ရှင်။